ညပွဲလေးပါဗောနော်ဒီနေ့ညပွဲလေးပါထူးထူးခြားခြားလေးဗောနော်ထူးခြားကျွန်တော်ကိုရောက်ချင်းပေါ့လာပြီးတော့ကိုကြီးကျွန်တော်အချင်းလေး၄ပုတ်ဗောနော်၄ပုတ်ကျွန်တော်အခက်ဖြုံပြီးကျင်ပါတယ်ကျွန်တော်ကိုတွေကအရန်သဘောကောင်းတာရောက်ချင်းအဲပြုတ်ကြတယ်ဗောနော်ကျွန်တော်ညီလေးရေ KBC ကတော့ဘယ်မှာ movie အိတ်နေလဲတော့မသိဘူးနော် KBC ကဘယ်သွားနေတယ်လဲမသိသေးဘူးဒါပေမဲ့ညကြလို့ရှိရင်တိုးရမှာဒါပေမဲ့အဲ့ကီးတွေအဲ့ကြမှာချိန်ပေါ့သဘောကောင်းတယ်ညီပါဟိုမဲ့နေမျိုးသူဆိုတာဟိုမဲ့နေမျိုးသူကဒါဟုတ်ကဲ့ဒါလေအောင်နော်မင်္ဂလာပါကိုကြီးငါညီလေးသိုးတော့တော့ကောင်းပါလေနော်ဟုတ်ကဲ့ဒီညမှာပထမသူရပါသေးလို့ဆုတောင်းပေးပါလေဒီပြိုင်ပွဲဝင်ရမှန်းလားပြိုင်ပွဲဝင်ရမှန်းလားအော်တကယ်လေးစားရနော်အခုဘာကြောင့်လေးစားလဲဆိုတော့ဒါဘလောက်ပဲပညာတတ်ပါလေဒါမကြော်ဘဲနဲ့စိုင်းသမားတွေကိုခွင်တောင်းပြီးမှဆိုရခြင်းဖြစ်ပါလေဟုတ်တယ်ဟုတ်တယ်ဟုတ်ပါနော်ကိုလေးသုံးပုတ်လေးပါလူမကြီးတယောက်တော့တွေ့ဘူးလေလက်ထိတ်ကကြော်ကြီးရဆိုင်နေမင်းသားယူလဲတွေ့ဘူးလေတွတ်တော့မှသွားချီတွေ့လိမ့်မယ်မင်းချောင်းဖဲခွဲတဲ့ငါလဲပဲလက်ထိတ်ကကြော်ကြီးရဆိုင်နေတဘူထူတဲ့ချစ်ချောင်းငါရောပဲတွတ်တော့မှလာချီတွေ့လိမ့်မယ်有没有就不怕地雷没？接受小家要怕东西，别啥那西的没可也闹鬼。现在偏在偏的到来的。ကြည့်တယောက်တော့တွေ့ဘူးလေလက်ထိတ်ကကြော်ကြီးရဆိုင်နေမင်းသားယူလဲတွေ့ဘူးလေတွတ်တော့မှသွားချီတွေ့လိမ့်မယ်မင်းချောင်းဖဲခွဲတဲ့ငါလဲပဲလက်ထိတ်ကကြော်ကြီးရဆိုင်နေတဘူထူတဲ့ချစ်ချောင်းငါရောပဲတွတ်တော့မှလာချီတွေ့လိမ့်မယ်有没有就不怕地雷没？接受小家要怕东西，别啥那西的没可也闹鬼。现在偏在偏的到来的。ကျေးဇူးတင်ပါတယ်ကဲကိုကြီး တခုကျွန်တော်အနုညွတ်ပါနော်အနုညွတ်ကျွန်တော်ဟုတ်ကဲ့မြန်မာဆိုင်ဝိုင်းနဲ့ဒီချိန်နဲ့တော့မသက်ဆိုင်ပါဘူးဟုတ်တယ်တို့ပိတ်ဒီဖိတ်ချ